မင်္ဂလာပါနူရာတာပြည်သူကြီးဒီနေ့နူရာတာမီဒီယာကတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွဲမင်းကုန်းဘုရားသခင်ကြောင့်ဖြစ်ပါတယ်ခင်ဗျာအစစ်စစ်နှစ်ဆက်မှုမစတင်ခင်လေးမှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့တင်ဆက်သမျှသိရှိအောင်လို့လည်းဘေးကအခောင်းအောင်းလေးကိုနှိပ်ပေးခဲ့ကြပါအောင်ခင်ဗျာကောရမမြတ်စွာဘုရားရှင်သည်ဘဝပေါင်းများစွာကျင့်လည်ခဲ့ရပြီးပါရမီဖြည့်တော်မူခဲ့ရပါတယ်။တခုသောဘဝမှာဘုရားလောင်းတော်ဟာကျွဲမင်းဘဝဖြစ်ဤကျွဲမင်းကုန်းဘုရားတည်ထားတော်တောင်းတဲ့ထဲနေတိုင်းချက်စားခဲ့မှုပါတယ်။ထိုနေရာသည်ယခုခါရန်ကုန်တိုင်းဒေသကြီးကုံမှုမြို့နယ်နန်းစင်ကုန်းစံပြကျွဲရမှာဖြစ်ပါတယ်။ထိုခြေတုံးကဤနေရာမှာဘုရားလောင်းကျွဲမင်းဘဝမဖြစ်ခင်ဘုရားလောင်းဤဖခင်တော်ဆက်ပြီးကျွဲမင်းတစ်ပါးနေထိုင်နေသည်။ထိုကျွဲမင်းသည်ဤနေရာတွင်ကျဲမအချံရများနှင့်နေတိုင်းချက်စားနေသည်သူကျွဲမင်းစိုးစံနေစဉ်အချိန်ကာလမှာတတော်လုံးကျွဲထီးဟူ၍သူတကောင်မြလာရှိပါသည်အဘဲကြောင့်ဆိုတော့ထိုကျွဲမင်းကကျွဲထီးမွေးလျင်သူကိုယ်တိုင်တက်ပြစ်လေသည်တနေ့တွင်ကျွဲမတကောင်မှာဖျားလောင်းကျွဲမင်းကိုမွေးဖွားတော်မူလေသည်ထိုအခါမိခင်ကျွဲမကြီးမှာသူဤသားကိုတတ်မှဆိုသည်ဖြင့်ထိုနေရာနှင့်ဝေရောနေရာ၌ပွက်ထားကစောင့်ရှောက်လေသည်ထိုနေရာကိုချမ်းသာကြီးဖျားချမ်းသာကြီးကုန်းဟုခေါ်ပါသည်ဖျားလောင်းကျွဲမင်းအသက်ချမ်းသာရသောနေရာပင်ဖြစ်လေသည်ဖျားလောင်းကျွဲမင်းအရွေရောက်သောအခါသူမြင်တွေ့ခဲ့ရသောခြေရာအားသိချင်လာကမိခင်နှင့်သွားရောက်ပြီးသူတွေ့ရှိခဲ့သောခြေရာကြောင့်ကိုမေးလေသည်ထိုအခါမိခင်မှဤခြေရာသည်အခြားသူမဟုတ်မင်းရဲ့ဖခင်ခြေရာဟုပြောလေသည်ကျွဲကလေးကလည်းသူဤဖခင်ကြောင့်ကိုနားထောင်ပြီးနောက်ဖခင်ဖြစ်သူကျွဲမင်းအားတွေ့ရန်တောင်းဆိုလေသည်ထို့သောမိခင်ကတားမြစ်၍ဤသူပြောကြလေသည်တကယ်လို့မင်းသွားတွေ့ရင်မင်းကိုသူတတ်လိုက်မယ်သူအားတွေ့ခြင်းလင်သူဤခြေရာကိုတွေ့နိုင်မှတွေ့ပါဟုဆိုသောအခါနေ့စဉ်နှင့်အမျှဖခင်ခြေရာနှင့်ထပ်တူကြအောင်စူးစမ်းအားထုတ်လေသည်ထို့သောစူးစမ်းနေပင်သူ၏ဖခင်ခြေရာကိုခဏတိုင်းတိုင်းကကြည့်နေလေသည်နေ့စဉ်နှင့်အမျှသူ၏ဖခင်ရေကစားထွက်တော်နေရာကိုမျှော်ပြီးကြည့်နေလေသည်ကျွဲမင်းမျှော်ကြည့်သောကုန်းကိုမျှော်တော်ရောင်ကုန်းဖြစ်ပြီးကျွဲမင်းဖခင်ရေကစားထွက်တော်နေရာကိုကျွဲလူအံရွာဟုခေါ်ပါသည်ဖခင်လောင်းကျွဲမင်းသည်ထို့သောစူးစမ်းအားထုတ်ရာမှခြေရာကိုမိလာသောအခါသူ၏ဖခင်ဖြစ်သူအားစိန်ခေါ်လေသည်ထို့အခါကျွဲမင်း၏ဖခင်သည်ရေကစားရမှာခေါ်တော့ကြောင့်စိတ်တို့ကအာကုန်ပြလာတော့ကြောင့်လမ်းတွင်ချော်လဲလေသည်ထိုချော်လဲသောနေရာကိုယခုချော်လဲရွာဟုအမည်တွေ့လေသည်ထိုနောက်ဖခင်နေသားတွေ့ဆုံကြပြီးပညာပြိုင်ကြလေသည်ထိုတို့အားပြန်ရာတွင်ပြောစမှတ်နှစ်ခုရှိလာသည်လူတချို့ကကြောက်ခဲများကိုဥချုံနှင့်ခတ်သည်ဟုပြောပြီးလူတချို့ကဇီးပြူသည်ကိုဥချုံနှင့်ခတ်ကြသည်ဟုဆိုသည်ထိုတို့ရှင်မြန်ရာမှာဖျားလုံးကျွင်းမင်းကတခုမှမလွတ်အောင်ခတ်နိုင်ပြီးသူ၏ဖခင်ကတလုံးကိုလွှဲထော်သွားလေသည်ထို့သောကြောက်ခဲခတ်တုတ်သောနေရာကိုကြောက်တလုံးဟုခေါ်ဆိုကြလေသည်ထူးဆန်းသည်မှာတာကျွဲမင်းဘဝကဥချုံနေခဲ့၏လေးချင်းကဲ့သို့ဇီးပြူပင်မှဇီးပြူသည်များသည်အကွဲကြောင့်ဂျိုရာဖြင့်ပါလာသည်ဟုဒေသခံများပြောကြားသည့်စကားကိုဘူးသူသားအဖြစ်မှတ်သားရပါသည်ထို့သောလက်ရှိတွင်ထိုဇီးပြူပင်အားပြရန်မဖြစ်နိုင်တော့ချေနာကင်းမုံတိုင်းတိုက်ခိုက်ခဲ့စဉ်ကပြိုလဲသွားသောကြောင့်ဖြစ်ပါသည်ထို့သောကြောက်တလုံးဇေဒီတော်ဘေးတွင်ကျွဲမင်းပြောကုံတစ်ခုရှိပြီးယခုကဇေဒီတည်ထားပါသည်ထို့သူပြိုင်ရာတွင်ကျွဲမင်းဖခင်သည်မနိုင်တော့ကြောင့်စိတ်တော်ဒေါသဖြစ်ကဖျားလောင်းကျွဲမင်းအားဥကြဖြင့်ပြေးတိုက်ရာဖျားလောင်းကျွဲမင်းမှရှောင်းလိုက်တော့ကြောင့်အရှိန်လွန်ကရှောင်းငုံဖြင့်ထိုးမိပြီးထိုနေရာ၌ပင်ပွေချင်းပြီးတည်ဆုံနေသည်သူဖခင်တည်ဆုံသောနေရာကိုအထိမ်းမက်ပြုကဇေဒီတစုတည်ထားကိုယ်ွယ်ခဲ့သည်ထိုဇေဒီကိုယခုအခါကျွဲမင်းကုန်းဇေဒီဟုမြင်တွေ့ခဲ့ပါတော့သည်ပြားပွဲတော်ကိုနှစ်စဉ်တဘိုးတွဲလာပြင်းနေတွင်စီကားတိုက်မြင့်စွာကျင်းပလေးရှိပါသည်ပွဲတော်ရများတွင်ဖျားဖူးများများပြားလာသည်မှာမြေကြီးနှင့်ခြေတော်မထီတော်ဟုဒေသခံများကဆိုကြပါလေဈေးဆိုင်ခင်များမှလည်းမတရားစီကားပြီးအဒိဋ္ဌံအောင်ဈေးသည်ဆူတောင်းပြည်သည့်အတွက်အနေနဲ့ရရမှဖျားဖူးများနှစ်စဉ်မပြတ်လာရောက်ဖူးမြော့ကြပါလေကွန်မှုမျိုးနယ်သည်ရန်ကုန်မျိုးနှင့်မလန်းဝေးသည့်နေရာတစ်ခုဖြစ်သည့်အတွက်ဆူတောင်းပြည်ကျွဲမင်းကုန်းဖျားကိုတွားရောက်ဖူးမြော့ရင်ဒေသနေရာဘူးသူတများရှာမိနိုင်ကြပါစေလို့တိုက်တွန်းနှုတ်ဆော်လိုက်ရပါတယ်ခင်ဗျာ